မေကမွေးတဲ့အချိန်တုန်းကအဖေကခေါ်တဲ့မိတော်တဲ့တန်တဲ့ခါနဲ့ဘွားကြကိုဆွဲမဲ့စွာငါမြဲနေနေ Revolution စိမ့်နဲ့လက်ခံနေမန်ကိုထုံပြီးတော့ကြည့်အရွယ်ရောက်တော့လာခြင်းပြအားလုံးတည်းငါဘယ်သူမှမနိုင်ငါရှမ်းနေဝါနေလားငါကိုလေဘယ်သူမှစိတ်မဝင်စားမြေလို့ရှုံးနေသွားရငါနမေကရုပ်ဆိုးပါကောင်းမလေးများကြတဲ့မှာရေပန်း